အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် Channel ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ရှင်သုံးပါးနှင့်စောရမင်းစားဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ဖို့တော့လည်းတောင်းဆိုပါရစေခင်ဗျာပြေလို့ကြိုလိုက်ပါတယ်ဟုတ်တယ်ဗျလာရောက်အောင်မှာကရုံးလေးတွေပျောက်နေပြီးတော့တင်ငန်းကပုတ်ကယူနဲ့ရှင်သာမဏေကိုရင်သုံးပါးကိုမြင်တွေ့လိုက်ရတဲ့ခါနာမြင်ဆိုးတယောက်ခုံပေါက်နေပြီးတော့လာစမ်းမှာမှင်စာစုပ်လေးဟာအခုငါတို့နေ့ကိုမကြောက်တော့ဘူးကွာငါတို့လာချောက်လို့မရတော့အားရပါရអော်ပြီးတော့သုံးပါးအနဲ့ရှေ့ဆုံးကပညာဝင်သားကိုပြေးဖက်လိုက်ပါတယ်ဟာဖြည့်ပြီလို့ပါဟပျော်လို့ပါကိုတော်ရာမင်းပျော်တာလဲကွာကလီကလာနိုင်လိုက်တာငါတို့ကိုရင်ကြီးတွေအိမ်နေပဲ့တယ်ကွာကင်းတဲ့ဘောကနေနောက်မှာဆင်းလိုက်လာတဲ့အောင်မိုးကလည်းကိုရင်နီလာတာကိုအော်ကြီးဟစ်ကျပြောပြီးတော့ဝမ်းတာလေးနဲ့မြင်ဆိုးတော့ဘူတော်တော်လိုက်ရင်တစ်ဆက်ထဲမှာပဲကြော့ပါကိုရင်ကြီးတို့ကင်းတဲ့ဘောကိုကြော့ပါအောင်ကျုပ်ဆောင်ခင်းပေးပါမယ်အဲ့လိုပြောပြီးတော့သူခြုံထားတဲ့အညာ50ဆောင်အားကင်းတဲ့ရဲ့ကြံငင်းပေါ်မှာဖြန့်ခင်းပေးလိုက်ပါတယ်လမ်းလျှောက်လာလို့လားတော့မသိပါဘူးဒီလောက်ချမ်းအိနေတဲ့ဆောင်းညမှာရှင်သာမဏေကိုရင်ကြီးသုံးပါးကတော့အောင်မိုးထင်းထည့်လိုက်လို့မီးရှိန်ကောင်းလာတဲ့မီးဝဘေးမှာမထိုင်မနဲ့ဆောင်ခင်းပေးထားတဲ့ကင်းတဲ့ဘောမှာအိနေမပြတ်တက်ထိုင်လိုက်ပါတယ်မြင်ဆိုးတယောက်ကတော့စောစောအလိုမို့တော့ပဲအားကိုရောက်လာတာမို့ဟမ်ဘယ်ရောက်နေလဲမင်းစားလေးရဲ့အခု6ချင်းလာ6ဆန်းမှာအဲ့ဒီလူနဲ့ညနေစာပြူလာတဲ့ချိန်မှာမင်းစားကိုစိန်ခေါ်နေတဲ့မြင်ဆိုးရဲ့လုပ်ရက်ကိုသဘောမကျတဲ့အောင်မိုးကတော့ဟေ့ရကိုတော်တွေရှိတာတော့ရှိတာပေါ့အဲ့ဒီလူစိန်သွားပြီးတော့မခေါ်သင်ဘူးနော်မြင်ဆိုးတားမြင့်နေတဲ့အောင်မိုးရဲ့စကားကိုအေးမဆိုင်ပဲမြင်ဆိုးတယောက်ကင်းတဲ့ပုံမှာထိုင်နေတဲ့ရှင်ပညာဝင်သားအနာကိုသွားပြီးတော့စိန်ခေါ်တော့ဘာဖြစ်လဲကိုယ်တော်တို့ရှိနေတာပဲဟုတ်တယ်မလားရှင်မြညာဝင်သားတဲ့ဟုတ်ပါဗျာကြုတ်ရှိနေတာပဲဘသူ့ကိုဂယုဆိုင်နေရမှာလဲစိန်ခေါ်ရင်တော့ဘာမခက်ကြီးနော်မီးလောင်ရလေပြင့်ပေးလိုက်တဲ့ဇကားကြောင့်လဲမြင်ဆိုးတယောက်ဘယ်ကနေတက်တီရောက်လာမှမသိအရင်ညကလေးကသူတို့အားစနောက်ခြောက်လန့်ထားတဲ့မြင်စာကောင်းတော့ညာကြီးချိန်မှာခုနှစ်တန်ဟစ်ပြီးတော့စိန်ခေါ်နေပါလေကင်းတဲ့အနီးပဝင်းချင်းမှာရှိတဲ့အိမ်များကလည်းတချို့အိမ်မပြောသေးတဲ့သူတွေကမြင်ဆိုးတယောက်အကြောက်လွန်ပြီးတော့ယူသွားသလားလို့တောင်းထင်နေကြပါတော့လေအစောပိုင်းချိန်ဟာကင်းတဲ့ဘောကနေဆင်းလို့မရအောင်အကြောက်လုံနေတဲ့မြင့်ဆိုးတယောက်ကတော့ရှင်သာမဏေတွေလည်းရောက်လာရောကိုရင်ကြီးတို့ကင်းတဲ့ဘောဒီတိုင်းထိုင်နေလို့မင်းစာဆုပ်ကလူများလို့ပေါ်လာမယ်တော့မထင်ဘူးဗျအဲ့တော့မင်းကဘာလုပ်ချင်လို့တော့အောင်မိုးတယောက်တငငင်းဖြစ်သူကိုအမြင်ကပ်လာလို့တမင်ရွတ်ပြီးတော့မေးလိုက်ပါတယ်အဲ့ဒါကိုပဲအကောင်းမေးတဲ့ထင်နေတဲ့မြင့်ဆိုးကလည်းရွာထဲကိုပတ်ရှာမယ်လေမဟုတ်ဘူးလားကိုတော်ရဲ့ဟုတ်ပါရွာထဲမှာပတ်ရှာရမှာပေါ့ရှင်ပညာဝင်သားပြောလိုက်တဲ့စကားကြောင့်မြင့်ဆိုးတယောက်လက်ခမောင်းထောက်ခတ်ပြီးဟုတ်တယ်မင်းစာစုပ်တယ်ကိုရွာတဲ့အနှံ့ပတ်ရှာပြီးတော့ပြင်းရမယ်ကွာဒါမှငါတို့ကိုရင်ရင်ကွာမြင့်ဆိုးကရှေ့ဆုံးကနေဥဆောင်ပြီးတော့အောင်မိုးတယောက်ရှင်သာမဏေကိုရင်ရင်သုံးပေါင်းနောက်ကနေမလိုက်ချင်းလိုက်ချင်းနဲ့လိုက်ခဲ့ရပါတယ်ဟုတ်တယ်လေကင်းတဲမှာလဲသူတယောက်တည်းနေမှမနေရတာစိတ်မပါတပါနဲ့လိုက်လာခဲ့ရင်ဘယ်အိမ်ရဲ့ခြံစည်းရိုးရှိရှိဘယ်အပင်ကနေမင်းစာများပေါ်လာမလဲကိုလေရင်တမမနဲ့လမ်းဘေးဝဲရောက်ဟိုကြည့်တီကြီးနဲ့ပဲနောက်ဆုံးကနေလိုက်ပါလာခဲ့ပါလေရွာလန်းနေဆိုတာလဲတိတဲ့အတိုင်းပဲလမ်းဘေးတစ်ဖက်ချက်စီမှာတစ်ပင်နေရလဲအိမ်နိုင်ရဲ့ခြံစည်းရိုးအဆက်မှာရှိနေတာမို့တချို့နေရာတွေမှာသာကောင်းကင်ကအလင်းရောင်နဲ့ဓာတ်ရိုက်ကြပြီးကြံတဲ့နေရာတော်တော်များများမှာတော့ကို့အရေးတောင်မှကို့မတွေ့ရအောင်အပင်ရိပ်တွေကလဲလမ်းပေါ်ကိုအပြည့်ကျနေပါလေအဲ့ဒီလိုနဲ့တလန်းဝင်တလန်းထွက်မင်းစာကိုတွေ့ရဖို့ရေးသွားနေကြစင်ပါပဲအောင်မိုးတယောက်စိတ်ထရနေမတင်မကြနဲ့စိတ်တထင်းထင်းအလိုမကျဖြစ်နေတော့မှတစ်ပင်ရင်မရှိတဲ့နေရာအရောက်သွားမှတော့တခုခုလွဲမားနေတယ်ဆိုတာသတိထားမိတော့ပါတယ်အဲ့ဒီအရာကတော့သူ့ရှိရသွားနေတဲ့ကိုရင်သုံးပါးရဲ့အရေးကလမ်းပေါ်မှာမမြင်တွေ့ရပဲမြင်ဆိုးနဲ့သူ့ရိတ်သာမြင်နေရတာမို့ထိတ်လန့်ကြောက်ရွံ့သွားပြီးဟာဒါငါတို့ကိုရင်နေမဟုတ်ဘူးဟာပြေးတော့မြင်ဆိုးရေအတန်ကုန်းအော်၍တငငင်းဖြစ်သူကိုသတိပေးတော့ညာလဲသူ့လေချောင်းတွေကအထွက်လာတဲ့အတန်ကတော့တူတူလေးဖြစ်နေတာမို့အန်အောမနေနိုင်မဲနောက်ကျတဲ့ခြေတော့တစ္ဆက်ဖောက်လို့သဘောထားပြီးခြေဦးနဲ့ဒူးတဲ့ရထွက်လာတော့အတန်လေးနဲ့អော်ပြီးတော့ပြေးပါတော့တယ်ရုတ်တရက်တူတူလေးပြောပြီးတော့ထွက်ပြေးသွားတဲ့တငငချင်းဖြစ်သူကိုနားမလည်နိုင်ဖြစ်ပြီးတော့ဘာကြောင့်လဲလို့လဲကိုရင်နေဦးမေးဖို့ရနောက်ပြန်လှည့်ကြည့်စင်မှာတော့သူ့နောက်မှာကက်ရက်ရှိနေတဲ့ရှင်သာမဏေကိုရင်ကြီးကခြောက်ကက်ကက်အတန်ကြီးနဲ့သွားအဖြီးသားနဲ့ရေပြနေတာကိုကြည့်နေတော့မှာလမ်းမပေါ်မှာလဲသူ့အရိတ်သာရှိပြီးတော့ကိုရင်ကြီးသုံးပါးရဲ့အရိတ်ကိုမမြင်တွေ့ရတာနဲ့မြင်ဆိုးတယောက်လဲအခြေအနေအမှန်ကိုတွက်ဆလိုက်မိပါတယ်အမလီမေစာဆုပ်စရာနောက်စရာအဲ့ဒါလောက်ရှားသလားဟာကိုရင်ရောင်ဆောင်ပြီးတော့များလာချော့ရသလားကဲကြပါအောင်ဗျမေစာသေးရဲ့လိုက်ချောင်နေလို့ရွာအရှိပိုင်းစီကိုအော်၍ထွက်ပြေးပါတော့တယ်အော်သာအော်နေရပြီမဲ့လဲသူ့အတန်းလဲအောင်မိုးလိုပဲကိုနားကိုကိုပြန်ကြားယုံလေးဆိုယုံလေး
ထွက်လာတာမို့တပုံပုံပြေးလွှားနေတဲ့သူ့ခြေတံကိုသာလမ်းဖေးအိမ်ကြီးကကြားရပါလိမ့်မယ်အခုမှရွာစည်းရိုးကိုခုံကျော်ပြီးတော့ရွာထဲရောက်လာတဲ့ရှင်ပညာဝင်သားတို့ကတော့အောင်မိုးနဲ့မြင်ဆိုးရှိရာရွာအနောက်ဘက်ချမ်းစီကိုသွားဝေရာရွာလမ်းကွေတစ်ခုမှချိုးကွေလိုက်စင်ပါပဲရုတ်တရက်ဟက်ပလုတ်တော့အောင်မလေးဟာအသေးအတန်တပုံပုံနဲ့ပြေးလာတဲ့လူတစ်ယောက်နဲ့တိုက်မိပြီးတော့အတိုက်ခံရသူရောဝင်တိုက်မိသူ၄ဦးစလုံးမှာရွာလမ်းသဲဖုံဖုတ်တော်ထဲမှာဖျို့ပရဲနဲ့လဲကြကုန်ပါတယ်လဲနေရာကနေထိုင်လိုက်ရင်ရှင်ပညာဝင်သားတပါဝင်တိုက်တဲ့သူကိုကြည့်လိုက်တော့မြင်ဆိုးမှန်းသိတာနဲ့ဒါလောက်ကျဲတဲ့လမ်းကိုအလေကောင်းကနေမပြေးပဲခြံစည်းရိုးချီကနေကပ်ပြေးလာမှတော့တိုက်မိပြီဗောဟာရှင်သောနာနဲ့ရှင်ကုသလကလည်းဟုတ်ပါမြင်ဆိုးရဘဲနဲ့ကြောင့်အဲ့ဒါလောက်အသေးအံပြေးလာရတာတော့မြင်ဆိုးတယောက်လည်းလဲနေရာကနေမထသေးပဲရှင်သုံးဝါကိုကြည့်ပြီးတော့ကိုရင်တော့ကကျုပ်ကိုရင်နေအစ်စ်ပါနော်အရင်မရှိဖျားမရှိနဲ့မေးခံလိုက်ရတဲ့ရှင်ပညာဝင်သားကလည်းဟာကျုပ်တို့ကမစစ်လို့နိမေကလာတုနေလို့လားဟာလဲကြနေတဲ့ညင်ဆိုးရဲ့ဇက်ဘိုးအုပ်လိုက်ပါတော့တယ်ဟာအမလီအခုတော့ကိုရင်အစ်စ်တွေဇက်ဘိုးကိုတစ်ချက်အပြင်းခံလိုက်ရတော့မှညင်ဆိုးတယောက်လဲဝမ်းသာအားရနဲ့တဲတော်တွေကနေထထိုင်လိုက်ပြီးသူ့ရှေ့မှာရှိနေတဲ့ရှင်ပညာဝင်သားရဲ့ခြေထောက်တစ်ဖက်ကိုဖက်ပြီးတော့အားရပါရအော်ငိုချလိုက်ပါတော့တယ်အခုမှပဲအတန်ကြဲကြဲထွက်ပေါ်လာတာပါအမလီရှင်ပညာဝင်သားရဲ့ရှင်ပညာဝင်သားသူ့နာမည်တပြီးတော့ခြေထောက်ဖက်ပြီးတော့အော်ငုံနေတဲ့မြင်ဆိုးကြောင့်ရှင်ပညာဝင်သားတပါးလည်းရည်ကျင်သွားပါတယ်။နေအမိန်မလို့ငါ့နာမည်ကိုတက်ပြီးတော့ခေါ်နေရတာလား။နေပထွေးသေးမှပဲအဲ့ဒီလိုငိုလိုက်တော့အဲ့ဒီလိုပြောပြီးတော့လွတ်နေတဲ့ခြေထောက်တစ်ဖက်နဲ့မနာယုံတမဲတဖုံးဖုံးနဲ့လှိမ့်ကန်ပါတော့တယ်။လွတ်စမ်းနမိန်မရှိနမမရှိနဲ့ငါ့နာမည်ကိုတက်ပြီးတော့ငိုရတယ်လို့လူများမင်းအဖေဖန့်နေလားကွာ။ရှင်ကုသလနဲ့ရှင်သောနာတို့ကလည်းဖြစ်ပြက်နေတဲ့မြင်ဆိုးနဲ့ပညာဝင်သားကိုကြည့်ပြီးတော့သဘောကျပြီးတော့စိတ်မထိန်နိုင်မဲတဟားဟားနဲ့အော်ရင်နေကြပါတယ်။ရှင်ကုသလာတို့ရဲလေမြင်းဆိုးတယောက်ကဝမ်းနေလာလေပူအောင်ကိုလေဖြစ်ပါလေကိုရင်တို့ကရင်နေတာဗောဗျကျုပ်ကမင်းစားနေကိုရင်ရောင်ဆောင်ပြီးတော့ခြောက်လွတ်လိုက်လို့ခွေးပြေးဝက်ပြေးနဲ့ပြေးလာခဲ့ရတာဗျတော်တော့အတန်ဇိုးကြီးနဲ့မကြီးမငယ်အောင်ကိုမနေနဲ့ဘလို့ဖြစ်လာလဲကိုတော်တို့ကဆီရတော့အလစ်ကိုစောင့်နေလို့နောက်ကျနေတာအဲ့ဒီတော့မှအထိတ်လန့်ပြေးသွားတယ်မြင်းဆိုးကတော့စောစောကဖြစ်ပြက်များကိုရှင်သုံးပါအားဂါကနာနာနဲ့ပြောပြလိုက်ပါတယ်ဟမ်ဒါဆိုရင်အောင်မိုးလဲမင်းစား၆လန့်လို့ထွက်ပြေးနေတော့ဗဟုတ်လားဟုတ်တယ်ကိုရင်ရဲ့သူပြေးလို့မို့လို့ကျုပ်လည်းမင်းစားနေပြီးစနောက်ပြီး၆လန့်နေရမယ်သိလဲလားမဟုတ်ရင်တော့ဘယ်ချိန်ထိအဲ့ဒီမင်းစားဆုပ်ကကိုရင်တို့အယောင်ဆောင်ပြီးတော့ကျုပ်တို့ကိုစနောက်နေမလဲတော့မသိဘူးဗျာဒါဆိုရင်အောင်မိုးပြေးတဲ့ဘက်ကိုအမြန်လိုက်မှာပဲဒီမင်းစားဆုပ်ကတရွာလုံးကိုသူ့အစွမ်းနေနဲ့အိမ်ငွေချထားပြီးလောက်ပြီရှင်ကုသလရဲ့စကားကြောင့်ရှင်သောနာကလည်းဒါဆိုရင်အောင်မိုးတက်တော့စိုးရင်ရတယ်ကွတခြားလူတွေနဲ့မတွေ့ပဲအကြောက်လွန်သွားရင်တော့အခက်မသိရင်ယူသွားနိုင်တယ်ပညာဝင်သားညင်ဆိုးကိုခေါ်သွားကျုပ်တို့ဟိုဘက်လမ်းကသွားမယ်ကိုတို့ကဒီလမ်းကနေသွားတော့ပြောပြောဆိုဆိုနဲ့ရှင်သောနာတပါရွာနောက်ဖက်ပိုင်းကိုတော့တခြားလမ်းကနေအမြန်ပြေးထွက်လာတာမို့ရှင်ကုသလာလည်းအနောက်ကနေအမိပြေးလိုက်ခဲ့ရပါတယ်ကြံခဲ့တဲ့ရှင်ပညာဝင်သားကလည်းညင်ဆိုးအားဆွဲထုတ်ပြီးတော့ကဲကြောက်မနေနဲ့တော့အောင်မိုးကိုအမြန်ရှာရမယ်ကင်းတဲ့ဘက်စီပဲပြေးမယ်ထင်တာပဲလာသွားမယ်အဲ့လိုခေါ်ပြီးတော့ရွာနောက်ဖက်ချမ်းစီကိုအမြန်ပြေးခဲ့လိုက်ပါတော့တယ်အောင်မိုးတယောက်ပြေးနေတဲ့အနေအိမ်တအိမ်အိမ်မှာတကားဖွင့်ထားရင်တော့ဝင်ပြေးဖို့အတွက်စိတ်ကူးခဲ့ပြီမဲ့လေတအိမ်ရမှခြံတကားဝင်းကိုဖွင့်မထားတာမဟုတ်လို့လေရွာမြောက်ပိုင်းကင်းတဲ့စီကိုပြေးမဲ့အပြူမှာသူပြေးမဲ့လမ်းတက်တဲမှာမင်းစာကောင်လေးကတော့ပြေးလမ်းအားပိတ်ထားတာကိုမြင်ရတာမို့နောက်လှည့်ပြီးပြန်ပြေးမဲ့အပြူမှာတော့မင်းစာကောင်လေးကသူ့အာမိသွားပြီးတော့မထင်မှတ်တဲ့မထင်မှတ်ထားတဲ့အားနဲ့ပဲကိုင်းပေါက်ချင်းကိုခံလိုက်ရပါတယ်။အော်တေဝါကြီးဗျဘယ်ထွက်ပြေးမလို့လဲကွဒီညမင်းတို့နှစ်ယောက်ကလွဲတေဝါလုံးကိုငါအိမ်ငွေချထားတာကွလွတ်စမ်းငါ့ကိုလွတ်စမ်းလွတ်စမ်းကွာသူအစွမ်းကုန်အတန်ကျင်းအောင်အောင်နေပေးမယ်လေသူ့နှုတ်ကထွက်လာတဲ့စကားသံကတော့မင်းစာလေးရဲ့ကလေးတန်လောက်တော့မှမကျေတော်မလို့လမ်းဘေးမှာရှိတဲ့အိမ်တွေကတယောက်မှလည်းနိုးဖို့ဆိုတာမလွယ်ကူပါဘူးအော်မနေနဲ့တော့မင်းအတန်ကလည်းဓာတ်ထက်ကျေမှမဟုတ်တော့ငါ့ကိုနဗန်းနိုင်အောင်လုံးနိုင်ရင်တော့မင်းအတန်ကိုပုံမှန်ပြန်ဖြစ်လာလိမ့်မယ်အခုတော့ငါနဲ့နဗန်းလုံးနဲ့စော့ကြတာပေါ့ကွာကလေးတယောက်ရဲ့အတန်လေးနဲ့ပြောနေတယ်မင်းစာလေးရဲ့စကားကိုကြားလိုက်ရတဲ့အောင်မိုးတယောက်အကြောက်ကြီးကြောက်ပြီးတော့သူအားဖန်ဆွဲကင်ထားတဲ့မင်းစာလေးလက်ကနေလွတ်ဖို့အရေးကိုအတင်းရုံးကန်မိနေပေမဲ့လည်းယုံရင်နဲ့မင်းစာကောင်လေးရဲ့ဂုတ်တက်ခွာခြင်းကိုခံရပြီးတော့လမ်းမပေါ်မှာဟိုလှိမ့်ဒီလှိမ့်နဲ့လွတ်မြောက်ဖို့အတွက်ကြိုးစားနေရင်မင်းကိုငါစိန်ခေါ်တော့မဟုတ်ဘူးဟိုကောင်စိန်ခေါ်တာဟိုကောင်နောက်လိုက်ပြီးနဗန်းလုံးနဲ့ဆော့တော့လေကွာမင်းအသာမဖြတ်ရင်ကိုရင်ရောင်ဆောင်ပြီးတော့ဟိုကောင်အကြာကြီးစနောက်လို့ရတယ်ရေကွာမင်းကြောင့်မလို့ငါမှမပြော်လဲရအောင်အောင်မိုးတယောက်ကြောက်ကြောက်လန့်လန့်နဲ့မင်းစာကောင်လေးရဲ့လှုပ်သမျှကိုလှိမ့်ခံနေရပါတယ်ဟုတ်ပါတယ်ရှင်သုံးပါတွက်ဆထားတဲ့အတိုင်းပါပဲသူတို့တွေညအချိန်မတော်ကြီးပြေးလွှားနေကြတာဟုတ်ပင်
ကျွာရဲကခွေးတကောင်တလေမှထိုးဟောင်းခြင်းမရှိသလိုရုပ်စွာအစုံအင်းချဝင်းနေရနွားများအားလည်းစမြုပ်ပြန်နာမောက်တန်ဟောင်းတော့မကြပါဘူးအချိန်လေးကိုထောက်ရှုခြင်းတော့မင်းစားကောင်ရဲ့ကမတိတ်ချီတကူအစွမ်းရတော့မသေးဘူးဆိုတာကိုသူတို့တွက်ဆလိုက်မိပါတယ်ရှင်ကုသလနဲ့ရှင်တော်နာတို့လည်းရွာအနောက်ပိုင်းကင်းတဲ့စီကိုအမြန်ပြေးလာစေမှာကင်းတဲ့စီမရောက်ခင်လမ်းလေးကရောက်မှာတော့ကလေးပေါက်စာရွယ်ကိုတုံလုံးနဲ
没有没变的没啥肉。另面稍微奥摩国博啊没啥港里先顾得了了没有盘水来吧。先到那里先顾得了来对吗没啥港里把刀一天呢。刚报过刘刘杀脑超难比得了都快比你个。他为咩先顾得了的吧没啥港里啊没盘米呗刘大盘米来的讲是一路比两毛为亚洲贸易来家到位。他后面来的先到那里奥摩也国博啊没啥港里啊面水盘来吧。李爷林路林面路的没啥港里有没米呗。都把新古德拉包特别了来家大便马里新古德拉里谁都在表达吧你们查过没咋受过也受别先那把里流泪特别了先闹别娘我也念别了便宜都没咋里啊盘水来把里奥姆里边还不漏斗第一卡里先那把亲亲文章没咋别了弟弟偏袒也闹便来家大便马里没咋讲理啊奥姆狗狗嘛你查没别别先古德拉里偏偏你要记别了但不过家一家比了这嘻嘻呢哦耶你玩了嘞。阿里请妈呗要来的先别人问到了奥摩也顾不啊不用定案的奥摩比了乱冲来吧嘞。没听妈呗看来的面子讲理了。哈洛山我有洛山。这屋奥比了都跨西他的奥摩也顾不啊你差别玩。先别人问到的面熟路里蓝里挂中要嘛了蓝马带着的嘛奥摩地要我要冒烟呢来讲也顾不嘛面子的讲跨西进入看他的哦。拉洋的面对来的路先顾得了呢先到那路嘞没个子隔离包杀老师的没咋理啊盘路没骗你了没啊比如这前面先别人问到了等一下保佑我出来比来也得别奥姆也够够跨西他的没咋讲理由了没留单别问欧来吧路嘞都也能够你嘞对于我龙都快没有被你的没咋受益你就靠到你来呗来也得别等一下呢奥看来的没咋理啊等一下也当我们看来哪位了先别人问到也没说没破费为他的等一下也难得过没看来路拉到没地方这屋呢奥比等一下奥管你路破一些得等勇敢你玩的而一路嘛先顾得了呢先到那路嘞来讲你的奥姆别处来家吧奥姆第二没咋讲也但不出也看他的账那进路那边多大穿你比较啊哭嘛呗啊等出来啊这个表你了吧先别人问到而你没咋说过没留谁呢过了路没拉给就过爱过能见他的阿表没路时间没人拉过用力提供大用力的哈。先别人问到的吧都等着呢我看他的没咋讲理啊他们他们的那位。先顾得了啊来我来吧的。先到那里先顾得了的奥姆啊面熟呢他给比了先别人问到我问顾比东巴帮比了等着奥哥踹比我一说一定用踹你的没咋讲理我万一盘你家吧的。江南路路苗欧丹路路但苗总表演路苗铺业务门在里也勇敢地道先顾得了东巴里门内听你啊吧嘞后巴嘞啊卡来啊刚积极的叶子把队伍东要帮比偏见的苗欧罗提低归来的门在里欧罗先东巴听门来听门来骗你吧嘞好想要批查过没留心呢好没有盘过啊骗你留着没过啊哪来的过俺那铺路乖娃哩等俺熬个面纱里也做点勇敢木来听你呢先到我们的东巴里轻轻靠你上面那不见带米比来来乖乖呢陪有陪人马车马来家大便马里先东巴来家里啊你留来他来去马肉面纱里啊都都呢塞比挂老古叫你吧呗都啊盘门米月多大穿你家里先东巴我记比他长老戏的都也里呢没来拍啊不跑你的玩白克里屋来手呢屁屁肉屋来带来一毛的也面纱里啊他不好记家比肉啊但地但娘呢刘吉地要也一旦没有走呢就没有漏笔哦嘿哈带爷你玩了托亲友面对你要是没听你屁拉笔的先别人问到了等一下呢没咋讲了来爷你玩了没咋说你没留了我留出来笔的你有一手笔贪爷呢没过笔没没咋讲了先别人问到等一下呢来爷你玩了跟你们亲亲可是你家的路骗你笔的没咋理啊嘞啊表一表你的喊我面对来的先顾得了呢先到那嘞下来着边疆文道爱讲说不了他来着而一着嘛边疆文道嘞来演你了我也来吧嘞
Ari Chimabe, Nyata Kongyan, Jeton Dam Yao Jale Abari. The Kongyan, Jeton Dam Jale Arane, Minza Kongliani, Kaling Elilo, the Kiki Ye Dan Bibido, Tony Yani, Piao Dawari. Ari Roma, Chintamni Dombale, Omune, Nyensu Nao Dobi, Chibi Lepi Tang Chalibari. Minza Kongli, Swantadio, Nidwilare, Nyensu Diogaro. Minza Zogu, Magu Yendo, Manai Jabe, Pulu Jamle. But do my Pima Bibe, Nita Nira Chima, Shingudularo. Mahodiwu. Da, Peter Bonda, Lilu Minza, Tatamofu. Guru Gongkalama, Jongayare, see and see blue, Mammy Jaume Timari. Pay me, Mille Guru, eh? She was Jong, Yao, Lanshaw Kayara, pay me baumle. Pele Gudla, Guru, Tim Minza Liale, see and Lotare, Minza Lilo, Tinula. Tinida Mobushin Binya Windae, a tagu pionida. Da, see, Minza Gong Mabia, Araja, the Low Swanida. Do a Cholena Yellow Mobu, Lulio, Kenlo Sanaunida. ရှင်ကုဒရာရဲ့စကားကိုကြားလိုက်တော့အောင်မိုးတယောက်လေဘာခင်လို့စနောင်နေတာဟုတ်လားကိုရောသူခင်အားလေကြောက်စရာပါလားဗျာကြောက်ဖြင့်ကြောက်လုံးလို့အသက်တောင်ထွက်တော်မယ်အသက်ထွက်အောင်မလုပ်ပါဘူးအောင်မိုးရဲ့အကယ်၍ဒီမင်းစာလေးကသာမင်းကိုနှိပ်စက်ခြင်းနှလုံးကိုဆုပ်ပြီးတော့သွေးပြတ်တော့လှန့်လိုက်မှာပေါ့ကွာအခုသူကကစားရုံပဲကစားနေတာဟုတ်ပါမလားကိုရောရဲ့မြင်းစိုးတယောက်ရှင်ကုဒရာရဲ့စကားကိုမယုံကြည်နိုင
soin, may meo tuang lu chow lamp yuza lima. Babe bebo, menza soin, no menza jin, chow me yabau. Nyara ima kum ni yabe kumabe. Dido, digong kubido, pisidi, you de doare ni ya dino, menza shime ni yao, jodu, menza lu yame. Dilo lo jamebia, chete beaude, yabong non tang utang wadio, but do ima talibia. Shingudraba, tu di lurane, on moon and mien so, mele bar. Shabong pisidia, yamu ko labu imabia. Guru Palom Lule. Lavia, O Yon, Tilame, Gucha Chin Dome. Pibam Lava, Nyaga the Conchain. Ha. Go ye, go ya la in Dora, Paloma Pia Malay. Ay Lune, Amun at Minso, Cobido, Shabon of Yasidi Tare, Go Labu Ayo, Chintoma Dolly Jabari. Namine Sore, a Chimagongi Mabe, Go Labu Ayo, Durunga U Yashi Lavari. Chanagau, a debate Arabia. Oh, no Lule, no Amalamdu. Oh, no Yon de Mobu. ไอ้เนี่ยวินย้ายหนูเลยเตียวมาหนูมาหมอบูอ๋อมวยเมียบ่าเมียซากองอ่ะตะยัวลงอ้ายวินฉ่าท่าล่ะฉันซิโยวินเนี่ยเอาเพี้ยวินไปแล้วกูรอรู้ตะกะละเป้ฮะตูเมียวินเนี่ยเอาญาตะกองนี่เพี้ยวินลูกปฏิณาตัดตัวไปเลยญินซูเตียวอเจ้ากันญินแจ่ทุ่งนี่เราอเมียนกัดลาได้ชินเปญญาวินตาก็รออ้ายกว่าอะดาส่วนเลยจ้าวโดเลยจ้าวไม่เปลี่ยนจ้าวไล่ต่อมั้ยกูว่าตากูญาไลกินส่งวินนั้นเนี่ยเมียซาเนี่ยนะพันลงนั้นน่ะซ่อจา
ကျွန်တော်တို့ရဲ့ဆက်ဝင်ပြီးချန်တကားဖွင့်ပြလိုက်တာနဲ့ရှင်သုံးပါတော့ရာအိမ်မှုကိုလေးဘူးအိမ်တွင်မှာရှိတဲ့ရွာပုံတော်ပစ္စည်းများထားရအောင်တန်တမ်းမတ်မတ်နဲ့ဝင်သွားကြပါတယ်အောင်မိုးနဲ့မြင်ဆိုးရွာတော့တကောင်းရဲ့အချိန်မှာသူများအိမ်ထဲကိုပိုင်ရှင်မတိဝင်လာရတာမို့ရှင်ထဲမှာလည်းတထိတ်ထိတ်ဖြစ်နေပါတယ်အိမ်ထဲရောက်တော့ရှင်သာမဏေတို့ပြောသူလိုပါပဲသူတို့ဝင်လာတာကိုမသိကြပဲ
ore, dan ore, mau yang lain biro, sih gud lah. Laja hiu ni, minu tu kulo, omeriu ni amat jantuk, kulo lu letau mabe, ha? Ni awak dah sih gud lah ya sekarang, nama le raja, an ore ni ni, kulo lu piu tu miao, terus terus nama le be, jangji ni biwari. Tahu lo, sih binya wenda, hiu ni, panggil jini ale, tau le ome ni, jau mati lu wabia, omeriya balu tau dale, ome tau dale miao biar, kau ini. เทอูแทนอูเพียงอูเมนเนี่ยโตเลยยาราเบลอองมูเยเมซกาโอเสียนโตนาอะรอฮะเมเอียเทอูแทนอูอะนาอีตายไล่แช่เปียวเดตึกสิเตนทาลุล่ะฮะอูเมียตึกสิสิเดฮู้ล่ะเมียนซูเตียวอูจองจองเนี่ยเปลี่ยนมีไล่ตาโอเสียนกุดลาอะรอโยคั่นนี่บีมะจ้าบูจ้าอูล่ะญาอฉิ่งมะโตกะลีตึงเงรี่อเปลี่ยนข้อต้อนเองลูจีตูมารี่อะอูเกนเพียงอูเมลีริอะเน้งเงตึกตั๋วล่ะเมียบูจ๋าเลยมะล่ะ มีมือว่าเลยทวีเม่เจ้าดูมาบาดเวทตัวเลยไม่ดีละเอ้ยมาท่าจ้าโอเกนเพียงโอเมียตีเอ็ดสิไปเดินบนตารีเอ็มยันส่วนตาสีไหนเนี่ยตีที่ส่วนสีลุเชื่อลูจีตูมาเรียก็เลี้ยงเงี้ยดีว่ามาก้องสัวเรียไม่มีเอาอย่างอัตลาลูกจ้าละเบ้อคุณเลยดูเดียวเมื่อสักก้องไม่มีเอาลุตายีนายูรีมาไล่หลังเช็ดเปลี่ยวบีโร่ปราฮิตาบิลูทาร์เรย์ยาวบงโอเรียโอเมียตูนี่จ้าละเก้ยมีมีลูกจ้าคุณเราส่วนเมื่อสักก้องเอ็งเดียวเวียนคู่นี่เราบีพูดเดียว
嘿呀，破灯，他过他。哎，高你姐嘛，俺都看来了，谁都多玩的。都来过，哎，高你哦，拉闹些呢，没他过，没他进。嘿呀，没他进路也没拉过，妹妹你在看谁那边？妹妹来路没有？顾他。啊，俺不住，怕看你路来过。哎，姐们玩呢，他才来得看嘛咯。都面哪呢？那边老过吗？这张老师的面罩里有对来了张破灯的药，多多谁修你玩的？好吧嘞。地面上里秘密一点，哪吒这部又哪个的呀？对吗？伢子伢人，一讲就没一个呀。伢人嘞，他讲叫青阳的，地面上里也包了皮了，都有带银线带银的，啊，手不露的哦，啊，可看你了讲，都多多里生意的话嘞。对了，多多提到第二段，秘密多就一年呢，许多伪造物品，可我们路昂别走你的都掉光，啊，可多伢人面上手里讲，啊，手对外来可你了哦，都多我们对钱的话哦。第一个没来前面嘞，没第一个咯，面罩里也天朝古看来样的咯。第二来面罩里留着都来扣你没玩的。第二嘛嘞，面罩里扣药，一千毛玩的来把拉给玩的。都是啊你两小多嘞，面罩里啊咯，小来玩嘛是的，没两步路表演你妈瑞你嘞，因些有要嘛咯，因那有单稳多玩的，都把来稳多玩的。头前药前是有钱，隔夜嘛上几你家嘞都里有咯，破天的药都里没他没玩乎，好吧嘞。头都里啊咯，面罩们面对那样转。这个龙我们都来家里澳门面熟呢，再来叫先走马路外皮巴的。好，前的干么会没呢？地带多问路亚了，面啥也干么得起这个叫没皮啊没？先别娘问到的吧，俺澳门没熟给马呗，俺表姨没两顿因为那样的面啥呢都来问到的马路，都说不龙马天没不差的，天多瑞呢，来瑞亚瑞没一段那样白呢，到的提到破天片的让我面对来了呢，澳门的面熟啊嘞，但到那边几年玩的，好。面上呢包米着，小孩呀没嘛包里手里，他们手里来哭你了，破天呢！既然没面对呀，熊当熊嘛冒不？这刚面你家的你要过着，先别人问他，嘿呀呢？没熊人来多多表，面上的阿罗没面对呀了，没也把破天呀面呀来哈，弟弟呢？咱们穿呢？穿了嘛，都那个弟弟给来没？没面子家来呢？提前嘛着顾得了阿罗，别人问他，过着阿毛路呢？你个，就那到哪呢？破天一点哪吒的帮你就上你们。那在第一看我对阿拉某阿弥呀潘某呀先顾得了那先到那罗罗破天一点哪吒的戏呀破天也阿弥潘呀哎呦别乱的多来家玩的。后边的先顾得了罗松看家来破天的要哪吒的帮你哎呀差不多先生拉罗对面那家皮大某先到我们的母亲给阿来的有阿罗有阿罗机哎没见被报告问被我要的阿萨就地面皮大某路嘞破天一点哪吒的帮你就上某呀看开了的亚罗某宝。新古都拉内新到那罗啊，破天路一闹拍，文尼亚就文比罗，破天一带，哪吒带对马西的，哪吒的家的马都文比罗，欧阳飘比沿着天线呢，就上你家玩。后代表啊，苦罗楼家嘞，刘伟叫那个的呀，秘密也要来么路，把别的拿我们这边买，等俺们新到么里的么，啊那种咯，谁家罗也金龙啥罗，最看嘛对家嘞，大边买了么这那么哩，就阿刘刘，第六三闹都快被你的面罩罗，第二嘛都罗么拍那伊，闹说伊么对家罗了么？谁是谁呢？谁没到哪吒家冒你家的吗？没啥搞呢，破天变老，上你家玩的。好，先别娘问到先到哪路上，太多了，家不？提前呢问到的，破天呢没啥讲，把你苦你路的老张家里也来吧嘞。弟弟呢？在干么表呢？现在太太呢？等我到上几年家去嘛？这看那家嘛咯，没啥讲也，谁牛看他的路偏的嘞？破天的要，年年也到他的，他也心眼嘞，没别的了么？那有的人呢，阿表姨们龙叔罗，因为那样呢，龙二叔、婆二叔的不会着，前面那个啊，不给力的跑不着，拖拉拉我面对来玩的。阿母掉嘞，阿阿母我谁这样呢？牛队么他来弄哦。哈，为痛的嘞，前那个我跑出来了，压了呗哈。阿母也等多多介绍了么？苦肉苦的呢，前面朋友拖拉的，面子高呢，铺垫下了，得苦卤米熟的蛋，阿等我加阿比，阿毛呢阿等帮些我们面了讲，阿幺幺妈妈呢，得拍得吃西哦，特别加玩的。先别娘问到了，阿母那面说：“哎呀呢，没弄啊，破灯拿过来，俺面上拿过来没。”先别娘问到也是搞家来着呢，阿母那面说着嘞，我们都领他路，这古龙妹妹在在呢，特别多嘞，破灯拿过，没必来家玩的。破灯掉过了，这个干一边的什么，面上呢多多味道了么？阿牛看俺那别别多边，那个木拉子一定闻到味道，拿过的吃来几什么？老杨阿妈咯，这爷妹妹一那个话，都啊，潘某这边来了了，面对来了呢。对别太难多比，产业木棉边，地表多比了，小弟也比你了，也来比，过面龙骨，对吃不比了，积累宝的。
后把的那样奥马多阿陪咱呢这碰碰比雷拉拉罗得也那讲地下大比奥马里得也一对吧表阿丹公奥比罗原来两马一丹都恩西奥踹比吧罗的后把的马叫得不熟的独立当阿库鲁你要得讲叫切一马多阿陪咱我面临亚的刘妹妹一对秘密那个比雷尼拉我马叫得都西吧嘛啦这家的拍马勒阿算吉拉瓦的面沙利亚这个龙欧美的都能比到先别人问到我明明对呀呗别来了的切断路的家里人们别来的哦可能也来什么呗阿爸边谈了的感觉呢阿干看来的人们是阿比老人车到比到都也白不放咖喱了公用他比干来都啊阿爹等消费你吧阿干看来的比哦干来都明明对呀路这位置我骗你的面子跟我了先别人问到闹着钱包龙干的路切干透比到干别来吧十多年的月格里亚年里人请养人家的路保龙干了给的土木保龙的龙后边明明白成一里亚十个人这份古人提要昂要得同他做昂路干来的土木路嘞阿库嘞保龙的龙月老师的面子讲理物了被那些生阿伟提论到昂大爷干来马来哩面子讲理亚了阿干看你亚比干来土下不对了讲来家表家你亚呢流来变差比了都阿萨闹你土啊多大的几年这亏亏的乌乌呢乌亚怕亚来人下回你了年年的新兵要问到的吧毛衣内的位置偷也差了一把的。哈过瘾肉过样飘着的玻璃。哎没嘛过样飘着的没钱的。我来飘着的也过。哎路奥比罗过样飘着的钱嘛咯新兵要问到的我们领他的吃到的干米的那里也飘不到位置。吃到亚里天里让不露嘞新兵要问到的面子讲理啊啥钱闹钱拉米拉姆闹着钱准备了干别了一把的。哈这过瘾肉个我过飘他的年了哈。都明天拍到我明天三楼里的面上里了你的卡都有变三楼看见了吗将来拿地拉了没地方先别人问到什么白布旁旁里呢楼里要变你了我拉样奥吗面对了没来他这么快变来你没玩的面上刚里啊蓝苗的苦苦秋贵变多了呢铺电路因为多了出了地来比皮大木先别人问到的吧不用来吧这拍马呢铺电的啊对于妹妹那刚来干的路铺也有都应是有面变你没玩的拉车啊偷机有别差不呀这里面啊呗叫机叫比别人啊的都没啊龙啊别面那边奥姆那面收入鸟嘞多多米样别来你啊吧啊叫我跟别乱的什么都一样没要看那万一就叫老样嘛了面子里来盘你的谢兰是有就要你的可是我妹妹一点也得搞面对来的卡嘛了铺垫的要不比着对别听两多吧的后来哩那个来的也能搞来了了那样奥姆面对你啊的喽谢妈嘞那没可能的也搞啊都是要别来你啊拉样的面对来的卡马罗铺垫的要扫地啊没比罗照亮大比都因前世有空脚比罗你那么细的都因你家哪吒逮捕空包比罗别的多吧的第一千年起罗来天下委托过别恰他给我呀都得里面的吧逮捕要马罗哎呀那匹马切别了别摊下来吧的头前马呗哪吒逮的卡包管的面上刚立下来得等别问了比那个母了都你台呢谁等里转问要比罗表鬼多吧罗的土青窑我拿着这波嘛就少你的先顾得了你先到那里玩嘞面上的文窑表轨道的西人里有面对来的账玩到阿亚呢包你亚呢先把龙空出来家比哦不是搞嘞嗯面上走你的卡龙你别路没路的话哦爱路表手臂空出来比哦西人里啊高有来吧就这些空出来的各种妹妹呢在也那个面对来的铺垫革命少地亚没亚了哦退两多比撇比啊在也里面一百票阿丹那今年工熬比罗，哪吒逮捕呢？他们空差比罗，特别有变来什么呗？我们这些东港啊，哪吒这些变白没过了吗？都阿些比罗进你了，面对来人呢，比我阿当么西罗呗，太差了一把嘞！哈，这些的，这些的，伢一百票，阿没，阿没给王表，这些的，伢一百，这些的，伢一百票。工熬你的，铺垫有几比罗？阿木呢，面熟的么搞呗？先东巴嘞，把路路把个阿们么递给嘛？铺垫的要，阿叫两比罗，没有多巴罗的。所以面子如米的都如苦了六米了呢啊是因为这的因为这算下来别别多了讲母干大家要转啊六里亚来铺垫欧丹讲都阿平明年的话一年拿钱的啊共两路共比了欧丹家呀铺垫都应是要玩了家玩的啊严重要了了了铺垫阿平年没呀欧美里不了不呢都如因为你有要你的奥母面书呢先东把我对来了呢啊苦得了要转嘛超烂当年你的面子没好嘞特库呢的你呢的你不但你了多少来没比了没瞄你的都如大啊第一样子那呢比如你家吧的啊你起码呗一年间你要了家比了铺垫的要第一年你的带来提啊啊为头啊落差给我对第一没要给他们啊为首龙脊肉苦肉苦肉呢没了将
ตะคูโพตินโซเรกงบุจีอาป่ายไส้ตั้วมาบ่าโรเรนาวติยะมาโรตะโกลงโอเมอตุกองบีตะคูอะพั่นกองเนี่ยရှင်ต้องมาอาเสียรอရှင်วิมลาอาโรจ๋งลงตะวายสุฉะเลยบ่าเรหุบ่าเรซอยะเมนซาเลชื่อเดเสียดันเลอาရှင်กุตุละโรอะเผ็ดซีบาติบ่าวอะลงอะซ้วนถัดเดชี้เสียอีฤาซีเย็นเกเดซอยะเมนซานีเดจี้ซีดันโตเลอูโรเป้บงเป้นีเผ็ดซีอะมีโอน้ามะเลราจองเสียရှင်ยิละส่งไปทาเรอะชุบสมะอินทูทาเรติงงานซาเนตา ပတ်ပြီးတော့တင်ဝင်တပိတ်တလုံးထဲမှာထည့်သိမ်းထားတာကတော့ယနေ့ထိတိုင်အောင်ပါပဲဗျာကျွန်တော်ချန်နေရနေအခုတင်ဆက်ပေးခဲ့တဲ့ဇလံလေးကတော့ရှင်သုံးပါးနဲ့စောရမြင်စားဆိုတဲ့ဇလံလေးပဲဖြစ်ပါတယ်နောက်ထပ်နောက်ထပ်လည်းဘယ်လိုစိတ်ဝင်စားဖို့ရကောင်းတဲ့ဇလံလေးကိုထုတ်လွှင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာနားဆင်အားပေးကြရပြည့်တမများအားလုံးကိုအထူးပဲက